ရှေးရလေရောက်လို့ရှင်တော့လူတွေအများနဲ့နေလူပါပဲစစ်ပွဲတွေကိုမုန်းနေသူပေါ့နော်စစ်ပွဲတွေကိုမုန်းနေရင်းညာရလူလာတဲ့သူတွေမှာပါတယ်အဲ့တော့အခုကိုတယောက်တည်းပုဂ္ဂလိကမခံစားချက်လို့ပြောလို့မရပါဘူးအားလုံးနဲ့တားရဲရှိပါတယ်အဲ့တော့ငင်းချမ်းရေးကိုအရန်တောင်းတတဲ့သူတွေမှာလည်းပါတယ်အဲ့တော့များသောအားဖြင့်တခြင်းတွေမှာလည်းအဲ့လိုငင်းချမ်းရေးနဲ့သက်ဆိုင်တဲ့တခြင်းမျိုးလေးတွေကိုလည်းစိတ်ဝင်စားတယ်ပေါ့နော်အဲ့တော့နောက်ဆုံးထပ်တားရဲခွေထဲမှာလည်းအဲ့လိုငင်းချမ်းမှုတခြင်းတွေကိုလည်းရွေပြီးတော့စုထားတယ်အဲ့တော့ဒီငင်းချမ်းရေးကိုလူလာတဲ့စိတ်ကိုစန့်ကျင်တဲ့သူတွေကတယောက်အပေါဝင်ပါတယ်စူတောင်းစကားဆိုရင်တော့အဲ့လိုပေါ့စူတောင်းစကားဆိုလို့ရှင်တော့ကိုကိုယ်တိုင်လည်းငင်းချမ်းကျင်တယ်လို့အားလုံးကိုလည်းငင်းချမ်းပြီးတော့ပျော်ရွှင်ပြီးတော့အဲဒီကြောက်ရွံ့ခြင်းကင်းတဲ့ဘဝပေါ့နော်လွတ်လပ်တဲ့ဘဝကိုပိုင်စီချင်ပါတယ်အားလုံးပဲငင်းချမ်းနိုင်ကြပါစေလို့ရှိရစူတောင်းပေးချင်ပါတယ်